ယနေ့ရှင်ပြိုင်ကစားခဲ့တဲ့ AFC U23 Asian Cup Qualifier Group B ရဲ့ပွဲစဉ်တစ်ပွဲအဖြစ်မြန်မာ U23 တင်းဟာကာဂျစ်စတန် U23 တင်းနဲ့ကိုရီးယားနိုင်ငံမှာရှင်ပြိုင်ကစားသွားခဲ့ပါလေ။အဆိုပါပွဲစဉ်မှာမြန်မာတင်းဟာဂိုရမာနီယာမှာပြည့်ဖြို့သူမခမူနီယာမှာညံလင်းချက်တက်ဟင်းဆိုလက်ဝေဘောကောင်းချက်ပိုင်အလေရန်နီယာမှာရန်ကျော်ဆိုးဇော်ဝင်းတင်အာကာကျော်မြောက်တောင်ပိုင်းနီယာမှာဆွန်ကျော်စင်ဟင်းဝေတောင်ပိုင်းနီယာမှာအောက်ကကျော်နဲ့အထောင်တက်စီနီယာမှာဟင်းထက်အောင်လို့ဖြစ်လေးတုံးပုံစံနဲ့ပွဲထွက်လာခဲ့ပါလေ။ကာဂျစ်စတန်ယူနစက်တောင်းတင်ဟာလေယူစင်တင်ဟာအသက်မီဒေးဗစ်ကစားသမားအများစုပြန်လည်ပါဝင်လာတယ်လို့သိရပါလေ။မြန်မာတင်းအတွက်ဦးဆောင်ဂိုးကိုပွဲကစားချိန်23မိနစ်မှာကောင်းချက်ပိုင်ကစတင်တွင်းယူနိုင်ခဲ့ပြီးပထမပိုင်းပြီးမှတော့မြန်မာတင်းကတကူဂိုးမရှိဖြစ်ဦးဆောင်နေခဲ့ပါလားဒုတိယပိုင်းပွဲကစားချိန်52မိနစ်အရောက်မှာတော့တောကန်ဘောကတဆင့်ကာဂျစ်စတန်တင်းချေပတ်ဂိုးပြန်လည်ရရှိသွားခဲ့ပါလားပွဲကစားချိန်မိနစ်60အရောက်မှာတော့ကာဂျစ်စတန်တင်ဦးဆောင်ဂိုးကိုထပ်မံတွင်းယူနိုင်ခဲ့ပေမဲ့ပြည်တော်ကျူးလွန်ခဲ့တဲ့ဆိုပြီးကွင်းလက်တိုင်ကခွင့်ပြုခဲ့ခြင်းမရှိပါဘူးပွဲပြီးမှတော့မြန်မာ U23 တင်းနဲ့ကာဂျစ်စတန် U23 တင်းတို့ဟာတစ်ဖက်ဂိုးစီဖြစ်တရေတမရရှိသွားခဲ့ပါတယ်ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်